ပါပရိသတ်များရှင်ကျမတို့ရဲ့ Soccer Fighter YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှဆိုရင်တော့ဘုံမောက်ကိုဂိုးပြက်ရှုံးပြီးတဲ့နောက်လီပလာကနေစောစောစီစီထွက်ခဲ့ရလို့လမ်ဘက်ကိုရာတို့ကနေထုတ်ပေါ်အတွက်ပရိသတ်တွေကတောင်းဆိုခဲ့တဲ့တဲ့ငူတင်ဆက်ပေးသွားပါမယ်ရှင်Everton အသင်းကလီပလာတတိယဆင်ပွဲမှာဘုံမကို၄ဂိုးတကိုးနဲ့အဆက်တကွဲရှုံးနိုင်ပြီးတဲ့နောက်ပြိုင်ပွဲကနေစောစစီထွက်ခွာခဲ့ရတာကြောင့် Everton ပရိသတ်တွေကဒေါသထွက်ပေါက်ကွဲနေကြသလိုနီးပြ Front Line ဘက်ကိုရာထူးကနေထုတ်ဖို့အတွက်တောင်းဆိုနေကြပြီပဲဖြစ်ပါတယ်။ Lames နေနေကြရဲ့ Premier League ပွဲအဖြစ်ဘုံမောင်းနဲ့ပဲအဝေးကွင်းထဲမှာကစားသွားမှာဖြစ်တဲ့အတွက် Lambert ကအခုလီပလာပွဲမှာပွဲထွက်ကစားသမား၁၁ယောက်စလုံးကိုအပြောင်းလဲလုပ်ခဲ့တဲ့အတွက်ကြောင့်မို့အသင်းရဲ့ခြေစွမ်းကျဆင်းခဲ့ပြီးပေးဆက်မှုကြီးမားခဲ့တာဖြစ်ပါတယ်။ပုံမောက်တင်းကဂျမဲလိုဝီ၊စတာနစ်လက်တိုရဲ့ဂိုးတွေနဲ့အနှကိုပြတ်ဦးဆောင်ခဲ့ပြီးဒုတိယပိုင်းမှာလူစားဝင်လာတဲ့ဒါမာရီဂရေးက Everton အတွက်ချီပါကိုပြန်သွင်းပေးခဲ့ပြီးမဲ့ Marquinhos, Antonio တို့ကနှစ်ဂိုးထပ်သွင်းခဲ့တဲ့အတွက်ကြောင့် Everton တို့ကိုပြတ်ရှုံးပွဲနဲ့ရင်ဆိုင်ခဲ့ရပါတယ်။ Everton တင်းကဒီယာဒီမာရလဆိုရင်းနဲ့ရုံးကန်နေခဲ့ရပြီးပြိုင်ပွဲဆုံးနောက်ဆုံးခုနှစ်ပွဲမှာတပွဲသာအနိုင်ရခဲ့သလိုပရီးမီးယားလိမှာလည်းတန်းစင်းဆုံးကဆောက်သက်တမ်းနဲ့နှစ်မှတ်အကွာအဆင့်16နေရာမှာရပ်တည်နေပါတယ်။ဘုံမောက်ကိုကိုပြက်ရှုံးနေခဲ့တဲ့ပွဲပြီးမှ Everton ပရိသတ်တွေကလမ်ဘက်ကိုရာထူးကနေပြီးတော့ထုတ်ပယ်ဖို့တောင်းဆိုလျက်ရှိနေကြပြီးလက်ရှိအတိုင်းသာဆိုရင်တန်းစင်းရဖို့ရှိတယ်လို့ဝေဖန်နေကြပါတယ်။ Everton ပရိသတ်တွေကလမ်ဘက်ကိုရာထူးကနေထုတ်လိုက်ပါတော့ဒီပုံတိုင်းအတိုင်းသာဆိုလို့ရှိရင်အသင်းကဒီ championship ကိုတန်းဆင်းရမယ်ဆိုတာကျွန်တော်ချိန်ပြောရပါတယ်။ဇန်နဝါရီလအထိအသင်းဒီပြဖြစ်လမ်းပတ်ဆက်ရှိနေမလားဆိုတာကျွန်တော်မပြောတတ်ဘူး။လမ်းပတ်ကိုထုတ်ပြီး Alan Rice ကိုနီးပြပြန်တန်းခန့်သင့်ပြီလို့ Twitter မှာရှင်းသားခဲ့ကြပါတယ်ရှင်။အခုနှစ်ဇန်နဝါရီလရုံးကမှ Everton ဤပြဖြစ်စတင်ကင်တွေ့ခဲ့သူလမ်ဘက်ကပြီးခဲ့တဲ့ရာသီကအသင်းကိုတမ်းစင်းဟအောင်ကဲတင်ပေးခဲ့ပြီးမြေဒီယာသီမာလျက်လက်ဆိုရီကြောင့်သူအနာဂတ်ကမရေမရာဖြစ်နေရတာဖြစ်ပါတယ်။